စင်းရိတ်ကလေးမပြောတလောက်လေးရှင်းရှင်းနဲ့ကလန်းနဲ့၅ပိုင်းမောင်းတလေးချင်စေတိမ်းပါနော်ချစ်တော်လေးတွေတလေးချင်စေတိမ်းပါရှင်ခေါ်ပွေးဟုတ်တယ်နော်ချစ်တော်လေးတို့အရှာလေးတစ်ချက်ရှိပါတယ်ဒီမှာလေးချင်စေတိမ်းပါရှင်မိပစေတိမ်းပါရှင်မိပေးမယ်နော်စေတိမ်းစုလာအမေသာကောင်းသိန်း300အမေအောင်စုကလေးချင်ပြောပြီနော်ချစ်တော်လေးတို့စေတိမ်းပါရှင်သိန်း300အမေမကန်ဘင်းသားစီးမကန်လို့ပါစီးမယ်ပြန်ပြန်တော့ခဏလို့300စီသားပြနေတော့စီရှိပဲဟာလေဒါလေဒီလာလေးလာရောစီရောစီရှိနေရတယ်အဝိုင်းချပလိုက်မယ်စေတာဘယ်လောက်လဲ200ဒီ200တော့ပြောပေါ့အားကဲ70အရှာလေးရှိပါရဲ့ညာဟိုင်းမမမစ်စနာဟိုင်းပါရှင်တူရချင်းဆိုင်မင်္ဂလာပါနော်ချစ်တော်လေးတို့အစီလေးဒီနာမနဲ့နဲ့လေးတစ်ချက်တလေးပဲရှိရနော်ငါကလည်းပြအောင်ရလားအောင်ပညာပြပါလားပြအောင်ပြတုံးစင်မိလိုက်တုံးစင်ဘေးပေးလေးတော့လောက်ဝယ်ရမလို့ဟုတ်တယ်မိကီတရားကက်ကက်မေးပေးမယ်တဲ့ချစ်ငါကလည်းနော်ပြပြရပါချီတိုင်းလုံးစင်ပြလိုက်တယ်မီကီလိုက်ဘလူးဟုတ်တယ်ဆဖိုင်ရောလိုက်ဘလူးအစီလေးနေနေပါတယ်အဲ့လောက်ပဲအစီလေးနေနေပါတယ်မမမုံ့လွင်မင်္ဂလာပါမယီမင်္ဂလာပါရှစ်တူးကြောက်ချင်စရာမင်္ဂလာပါနော်ချစ်တော်လေးတို့ရေဒီမှာအစီလေးဒီနားမလေးရှိရတော့ချစ်တော်လေးတို့အစီအစီ။သင်္ဆာမသိ။ဘာ။ကာယကိုလို့ခဏစောက်ပေါ့ကွာ။ဘာအလောက်ပဲကြိုက်တယ်။သင်္ဆာမသိတော့ကြိုက်တယ်။ဘီဂျီလီယာဒုက္ခလာတော့။အိုက်တန်နေပြီကွာ။ဆမဲအဖြူပဲလေ။အဖြူလဲနည်းနည်းတစ်ဖက်အဖြူတစ်ဖက်အပြာဖြစ်နေရအောင်။80.90 ရှိမှာဒါလေးတော့နည်းနည်းသေးတယ်ជីជីတောက်တောက်လေးဟာနည်းနည်းလေးညိတာဆိုလို့ဒီ ruby ဟာလေးဆဖိုင်ယာအချိုလေးပဲပင့်ဆဖိုင်ယာလေးပဲနည်းနည်းလေးညိမှာเนาะတခွင့်ချင်တာအကုန်တန်တန်လေးချစ်တော်လေးတို့ရေဒါလေးကြာယူ33သိန်းမှာရှင်ငါးစုံမှာ3သိန်းပဲเนาะချစ်တော်လေးတို့ဒါလေးကြာယူ3သိန်းပါရှင်30ရှိပါရဲ့နော်ဖယဲဟူဘမရူဘီဟိုနီဖယဲဟူ
မယ်ရှင်ဟေးဦးပြပေးပါမယ်ကြီးကျင်လာလေးမိပင်တော့ကျွန်တော်ပြပေးမယ်နော်ဖေးရဲ့ဦးဖေးရဲ့ဦးအဲ့ဒါဘယ်လောက်လဲစီမီအောင်အောက်လဲ200Wow.
在银牙刀嘛，三九五龙王等等哟。那喵喵的羊羊了哦，吃多里路，谁有话不要的？跟那喵喵的羊羊在哪里？吃多里路没有就变灯塔了没？那话变臭没羊了？家里也热了，要把那灯塔等等拉，回路没有不？回路没有吧？吃多里路伊。七八的是，那里在的对吗？没变没咯？那里在的对吗？是，没嘞，没在的。超过了咯？你那龙江里的对吗？是？啊，你那个是王老老师么？爸的有去有啊哩？你那里的有爸的去？你那里的的母里的有是的？新疆里的咯？铁路牛里？啊，没去没变呢，去没变呢咯？大里嘞，你大里大里在的对吗？大里嘞的对吗？是。没接的。过年拜，过年个腊八，他屋里要吃啥？过年个腊八是。大里嘞的对没呢？给他做过哩。0.45 吧，大力表了嘛？啊，大力表啊，那些，大力也超过了，啊，倒霉侬，哦，得对没嘛？没变脸哦，大力啊，超过了吧？恁弟把戏啊嘞，谁穿又美丽的，结束吧，妈姨，结束吧，先。老婆在搞个呢，厉害嘞。大力啊，冻得要命要的，米奇，俺老婆讲话嘞，风里嘛的，那边的，那的，这边嘛的，那伊里出来了呢。东南亚没有人没给大利亚的 RS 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 大利亚没有路呢东南亚没有我感觉去看水里的比较平面还关键把名字拿过看水里的大家把你不老子大利的给了个礼堂的在那堂没有关系没平面呢阿姨们在的阿姨们在的呢妈妈如此们在巴黎是她离离在的给了滚的她妈是天水里的她爸爸呢她爸爸哭泣怎么样咪爱的了吗东堂里堂阳里巴黎的给了滚不地不地的路阳里呢也在那楼高叫人呢秀水巴黎是谁离离啊叫人里给谁离离没去叫的路阿姨他出租阿姨的阿姨呀塞嘛阳巴黎呢这里牛里就咪爱呢龙王的爸爸没得让里堂啊堂阳巴黎是他离在的给了滚的堂没有吧没必吧没事在我们的老爸过去洗发的洗澡里有两杯没吃到的味
ာတယ်ချစ်ဒီလိုမျိုးစိန်ချိုးမုံမမဝါလေးခရင်ပါလေအဲ့ရပါပြောမှာမြောက်ခွေးတော့မြောက်ခွေးလေးတွေပဲရှိအောင်မပုဂ္ဂိုလ်ဒါလေးကြိုင်ပြောပြီးတော့ကိမီဒါလေးကြိုင်ပြောပြီးပါညီမလေးလားမောင်လေးလားမသိပါဘူးရှင်နေဝင်လားတပလူပဲပါလို့လေ၃ပွင့်ကို36ကလပ်ရှိပါတယ်နော်၃ပွင့်ကို36ကလပ်ပါရှင်ကောင်းကောင်းရေမင်္ဂလာပါဒါလေးကြိုင်နဲ့တိမ်မဲယူပါနော်စတော်လေးတွေကျိုးလေးလာနှစ်သိန်းမှရှင်နှစ်သိန်းမှ36ကလပ်နော်ပရမားလေးတစ်လုံးနဲ့တော့မှ3သိန်းခွဲလောက်တက်ပါတယ်ဒါလေးပဲတော့3သိန်းခွဲလောက်တက်နေနော်ဒါလေးဒီနှစ်ပွင့်နှစ်သိန်းဒါလေးကလိုက်ပြရစီသူကဒီဟာခလေထဲမှာနည်းနည်းလေးလေးအတိတ်ကလေးချမ်းနေလို့နော်ဒါလေးက36ကလပ်ကိုနှစ်သိန်းမှရှင် YouTuber လေအဲ့လိုမထွက်ပြီးဘူးအမူကုတ်မထွက်ပြီးဘူးမမူကုတ်ကတော့တိတ်မထွက်ဘူးမမူကုတ်ကကြတော့ခရင်ဆွေအယူကွက်ကွက်လေးတွေဒီလောက်မလာဘူးညီမလေးချင်းလာတော့နိုင်ငံသားပဲလာမှာဖက်အန်ဘက်ကလည်းထွက်တယ်မရဖက်အန်နဲ့အဲ့လိုပဲဒါမဲ့ဟိုလေခရင်ဆွေကထွက်တဲ့ဒေတာများတဲ့အချိန်ကြလေ region မထွက်ပြီးပါဘူးရှင်ဒီကဂျိုလီ36ကလပ်ဒါလေး YouTube เนาะချက်တော်လေးဒါလေးကြိုင်နဲ့တိတ်ပါမိပြန်ခွင့်ပေးပါလေနဲ့တိမ်ပါရှင်မမရှာရီဒါလေးတိကတိကိတ်မရှိသေးဘူးမတိကိတ်ဆိုင်မရှိဘူးဒါလေးပဲရှိရင်တော့မအသေးဆုံးလေးတော့တစ်ချက်ချိန်ပေးလိုက်မယ်မမတက်ကလနဲ့55တိခွဲမအသေးဆုံးလေးကတက်ကလခွဲရှိရင်တော့မဒါလေးတွေ2000ပါမေးပေးရမှာနော်ချိန်လို့ရှိရင်ဒါလေးတွေရှိရဲ့ဒါလေးတွေကကြတော့ကုရှင်လေးတွေအချစ်တာပဲစီရှားတယ်အဲ့ဒါမရဘူးဟောကိုနေဒီမှာရှောင်းဖို့ပဲပြောလို့ပါကိုနေကျေးဇူးတင်ပါတယ်နှစ်သိန်းရရောင်းဖို့ပါပဲရှင်ဟုတ်ကုကိုရဲ့ customer ရာလီ live ပေါ်ကနေကြည့်ပြီးမှကိုကိုယုံကြည်လို့အားပေးတဲ့အတွက်လေတခါတလေရှုံးပြီးမှရောင်းပေးရတော့ချက်တော်လေးတို့ရေအဲ့လိုအဲ့လိုကြည့်ပြီးမှဝယ်ရတာလीနော်အဲ့ဆိုကိုကဈေးတွေကိုလीအပြင်မှာလိုမျိုးလीကြိုက်တဲ့ဈေးတောင်းလို့မရဘူးပြေမယ်ကျွန်တော်တို့အပြင်မှာလိုမျိုးလीကြိုက်တဲ့ဈေးกว่ากว่าသူတို့ကြအပြင်မှာကြတော့กว่าသူတို့ကြောက်တွေတခြားကြည့်ပြီးမှဈေးတွေဖြစ်တော့ကိုက50တောင်းလဲရတယ်90တောင်းလဲရတယ်30တောင်းလဲရတယ်ဒီဒါကြောင့် online မှာကိုကိုယုံကြည်ပြီးမှဝယ်တဲ့အတွက်ကိုဈေးကအနည်းဆုံးဈေးထားပေးထားလို့နော်ကျေးဇူးများတင်ပါတယ်ရှင်ဈေးလေးကအနည်းဆုံးဈေးပဲပြောပြတာပါ customer တွေနားစစ်ပြီးဆိုလဲလीအနည်းဆုံးဈေးဖြစ်နိုင်မယ်ဈေးကိုဝယ်နိုင်တဲ့ဈေးပဲစစ်ပြီးလို့လीနော်ဒါလေးက2သိန်းကရောင်းပို့ပါရှင်2သိန်းခွဲကမရလို့ပါဈေးပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်ကျေးဇူးပါရှင်ဒါလေးတိကဒါလေးလည်း2000ဈေးဆိုမေးပေးမယ်နော်ချက်တော်လေးတို့ဒါလည်းတဘာဝပဲနော်ဟုတ်အမမရုစ်ဒါလည်းတဘာဝပဲထွက်ပါတယ်ရှင်များသောအားဖြင့်ကြတော့သူတို့မီးရိုက်တောင်မှ4000 5000ရောင်းတယ်နော်မာဒါလေးတွေကနည်းနည်းတော့သေးတယ်အရင်ချိုးတယ်ကတင်လေးတွေလှတယ်ရဲချစ်ဖို့ကောင်းနေရှင်2000ဈေးဆိုမေးပေးပါမယ်ရှင်ဒါလေးကစိုက်တက်ကလေးကို2000မှာမမရှာဒါလေးတော့ရှိမယ်မတိကက်ဆိုက်လေးတွေပါမယ်ဒါလေးတွေတော့လေပါဦးတော့140ဆိုင်လီလီဒါလီယတော်လီတက်ကလက်ဆိုင်ကနေလီလီရေဟွာလောက်ထိပါမယ်3ခန်းလောက်ထိတော့ပါမယ်လီလီဒါလီလာ2000ဈေးပါရှင်ဟုတ်တယ်နှစ်ကလက်60အရေရောချိုးတယ်ကိုလီဒါမဲ့လာတယ်ဒီလိုအရေချိုးလေးတွေကပုံမှန်သဘာဝနဲ့တူတာလေအရေထထောက်ကြသာပြီးတော့မီးရိုက်နဲ့တူတယ်တိလားအရေချိုးမှပုံလာတာဒါလီတွေကလေဒါမဲ့တယောက်နဲ့တယောက်တော့အကြိုက်မတူအရေထထောက်ကြတော့မီးရိုက်နဲ့လေတဘာဝနဲ့မတူတော့ကွာဘလို့ဖြစ်သွားလဲဆိုတော့ကလေအရောင်သွင်းနဲ့တူသွားတာတမီးကမကြိုက်ဘူးအရေဒီလိုအချိုလေးတွေပဲကြိုက်တယ်အရေရမ်းထက်သွားရင်ကြတော့တဘာဝနဲ့မတူတော့သူကအဲ့လိုအဲနိုင်ငံခြားနေလေအဲ့လိုမျိုးချက်ကြောက်ပုံစံမျိုးတွေလေလူလုံးကြောက်ပုံစံမျိုးတွေဖြစ်သွားလို့လေနော်ဒါလေးကြိုက်2000ဈေးပြောပြပါအောင်ရှင်အရေလေးတော့နည်းနည်းချိုပါတယ်လေလေးရေပြောင်းစင်းလေးတွေပြပေးပါမယ်ရှင်ဒါကတော့ဒီကောလာဘယ်ဟာလဲဟောတိတိဘယ်ဟာလဲပြပေးမယ်သမီး
ကလရှိရလေးလေးကလတရားဆို6သိန်းကျော်ပဲကြမယ်6သိန်းကျော်ပဲကြမယ်မေးပေးရမှာတော့ရမရတော့မသိသေးဘူးရှင်ဒီတပန်းလုံးမှာ6သိန်းကျော်ပဲကြမယ်နော်ကျက်တလောက်ခွဲယူလို့ရတယ်ကလ90ဆို90တရားဆို100သမီးကိုထိုးပြီးခွဲပေးမယ်လीနော်ဒါလေးကြိုက်လို့ရှိရင်ကြတော့တကလက်ကို2000ပါရှင်373ကလက်ရှိပါတယ်ရှင်373ကလက်ကိုကြိုက်တလောက်ခွဲယူလို့ရပါတယ်ကလက်150အကုန်လုံးယူလို့လည်းရပါတယ်ရှင်တရားယူမယ်တဲ့ချင်းပြီလား2000စီးတရားဟုတ်ခဏနေနေလာစေချင်တယ်ငါပွဲတသိန်းကရနိုင်ပြီလားရတယ်ရတယ်မမနေလာလေးရတသိန်းရတယ်နော်မမကြီးရပါတယ်ရှင်မမတက်လာသေးဘူးမမရတယ်နော်နေလာလေးရဟုတ်လေတာလေးကမေးပေးမယ်နော်ကလက်တရားမမရပါလေနီလာလေးကတသိန်းပါရှင့်ရှားနိုင်ပါတဲ့ရှင့်ဝိတ်ချိန်လေးတော့မတည်ဘူးမသွားပါလေတိတ်လေးပတ်ထားလို့လေနော်ဝိတ်ချိန်ကတိတ်ကိုင်းနီနီရှိမမ90လောက်ရှိမယ်နော်90 80တော့ရှိမယ်ရှင့်ကျေးဇူးပါမမရုစီမမရုစတာလေးရတယ်နော်ဟုတ်တာလေးလေးလာတယ်ဒါလေးက3သိန်းပါရှင့်ငါးစုံလေးနော်စုံလေးတွေဒါလေးက3သိန်းပါတန်နေဒါလေးတွေကတန်နေဒီအနီဒီတပွင့်လေးပဲညိတာဒီတပွင့်လေးပဲညိတာကျန်တဲ့ဟာပွင့်ပွင့်လေးရောနော်ချက်တော်လေးတို့ဒါလေးက3သိန်းပါရှင့်3ကလန်းနဲ့30ရှိပါတယ်နော်3 30ပါရှင့်30မုံတော့ချက်တို့3ကလန်းနဲ့30ပါရှင့်ဒါလေးကကြ3သိန်းပါဒါလေးလည်းလာတယ်မမတို့ရေးပွင့်ပွင့်လေးတွေအကုန်လုံးလေးစုံလေးတွေကဒီလိုဒီလိုတော်လေးတခုနဲ့တခုစုံဖြစ်ဖို့ကတော်တော်လေးရှားရတော့ချက်တော်လေးတွေတလီရဘလောက်ဘယ်နဲ့ကလေးရှိရလို့ဒီဆယ်သိန်းရလားဆယ်သိန်းအမှန်ပေါက်တယ်လေခရမ်းနေရလာရအောင်ဆယ်သိန်းဆယ်သိန်းအမှန်ပေါက်လို့ပြီးပြီမလားကိုပိုင်ကြောက်ပဲဆိုရအောင်ပြီလေဆက်တဲ့မှန်ပေါ့ချွန်ပါလို့လေတကလန်းနဲ့85ရှိပါတယ်နော်85ကိုပပယ်ဖတ်တောင်သွားတယ်ဒီလားပပယ်လေးစပယ်ထွက်မယ်တင်လေနည်းနည်းလေးခရမ်းဘက်ကိုသွားလို့လေ12ရလား12သိန်းတော့ကြိုက်တယ်ကိုဂျူလီယာဘလောက်လဲဘလောက်အဲ့အလုပ်ချက်ခရလာဦးလို့ကဲဦးချစ်အလောက်ပဲချက်ရမှာ2000ပဲတိချပြေးချိလိုက်တို့ဟောင်းပါဗျာဘလားဟုတ်လားမိလာကျူလီတားလားခဏလေးကိုနေဝါကိုကျူးချိုက်တယ်ဆိုဒီမှာလေးကလက်ခွဲရှိရေနော်ဦးလေးကစက်တိန်အမရာဦးလားကျူရီမင်္ဂလာပါရှင့်တဦးတယောက်ချင်းစီမင်္ဂလာပါနော်ချစ်တော်လေးကျူလီတော်တော်လာတယ်ဒီမှာမီးလေးတစ်ချက်ပဲပြီရှင်မရပါဘူးလေရှင်။ဒါလေး
ဆက်တယ်။အမမတို့ညီမလေးကိုခုနှစ်သိန်းပေးလိုက်တယ်မ။လေးလေးဘယ်လောက်ရောင်းပါလဲဂျူလီယာ။သိန်း30ပါရောင်းပါတယ်လေးလေးဆုနာ။ဟုတ်မမတို့စီမီကီသိန်း30ပါရောင်းမှာဆိုရန်กว่าနေလို့နော်ခုနှစ်သိန်းပေးလိုက်တယ်သမီးလေး။ဂျူလီယန်ကြိုက်လို့ခုနှစ်သိန်းပေးလိုက်တယ်သိန်း30ပါရောင်းမှာမယ်ရှင်။ဒါလေးဆက်သိန်းရလား။ဆက်ရအောင်ဆက်ပါ။ဆက်စပါเสียเอาสุกอมเด้อถ้าไม่เอาเนาะชิลิลิดาเลียไม่เอาเด้คนนี้ก็เลยอยู่เด้ชิไม่เอาเด้ติ้ง30อ่ะไม่เอาไม่เอาสรเอาจ่อไล่ไปเนาะลิลิดาเลีย9000ก็3000 2000เสียไม่เอาเด้3000เอาไม่เอาเด้ลิลิดาเลียตะกะละกู3000เอาไม่เอาเด้3500เสียมาล่ะ3500เสียมาเด้3000เอาอย่าจินลงนี่มาชินซะลิลิကြီးတွေမလောက်ပဲဝယ်ရမှာပေါ့2500 3000အရင်လာတယ်အကြီးတွေလေဒါသေးတယ်ဈေးမကိုက်လို့ဟုတ်တမီးပြပေးမယ်နော်လီလီရူဘီထုပ်လေးပြပေးမယ်ရှင်ဒီတိုင်းရောင်းမလား7သိန်းကျွန်တော်ဈေးပြလိုက်တယ်7သိန်းဟုတ်7သိန်းပြလိုက်တာတမီးဟုတ်တယ်နော်ပါဟုတ်တယ်တမီး7သိန်းပြလိုက်တာလားလေစီပီလိုက်တော့အင်းတီတီလေးနားမှာပေးလိုက်တယ်တတိယရဲ့ဂျမလေးတဲ့ဂျမလေးလည်းလွမ်းနေမမေတီတတိယပါတယ်ရှင်ပေးလိုက်တာတီတီလေးဆောင်းလေးလေးရူပီထုပ်လေးရန်လာပေးလိုက်တမီးလေးတင်တိုက်ပေးမယ်လေနော်ဟုတ်ပြန်ပြန်ကြည့်ကြည့်လိုက်အောင်မယ်ကြောက်ဆုံသေးလားလို့လေနော်ဟုတ်ပြီဒါလေးတိကသုံးလုံးလောက်သွားမယ်ငါမူသုံးလုံးလောက်သွားမယ်ရှင်ကလာလေးရလည်းရထွက်မယ်ဟာလေးကျောက်တော်လေးကဖန်သားမှန်သားလေးတော်တော်လေးကိုလာတော်လေးပါဈေးအောင်တကယ့်လက်ကို330တယ်လေးလေးတကယ့်လက်ကို330ခေါ်တယ်ရှင်ဈေးအောင်ရလားချစ်ခဏခဏအမအမဈေးပြလိုက်မယ်ဘုံလုံးချိပဲနော်60ပါနော်ဒါလေးက330ပါရှင်အမမမန်လေးမှာပါရှင်ယရနာမောဟနီရောင်းနေပါတယ်မမမဲ့သိယရနာမောဟနီရောင်းနေပါတယ်ရှင်တော့မုကုတ်ထားပွဲညာလေးတို့မုကုတ်ထားပွဲမမအဲ့မှာကဘာယရနာဒီနေ့မှဒီဟာမောပိတ်ပြီးမှစဖွင့်လာဆိုလူကနည်းနည်းပါသေးရဲ့မိုင်းလူလေးနည်းနည်းလေးပါသေးဒါလေးကျရင်ချစ်တော်လေးတို့တကယ်လက်ကို9သိန်းယူနော်ชักกะละมีเป็นนี่แหละลิมีเป็นนี่เนาะชักกะละเป็นชื่ออ่ะฮะละป้ายนี้จะมาป้ายเนาะมาปิ้วเลยชักกะละมีล่ะยะล่ะยะมีอยู่ล่ะมีเหมียไอ้ตรงอ่ะมีอ่ะร้องเสร็จแล้วสวยปิ้วไม่ยะล่ะเสร็จเต็มเอาจ้ะเหมี่ยวกว่าเลยมีอยู่ยะลิลิเสร็จเต็มแล้วสวยมีรู้ไม่เอาอูเด้มีรู้ไม่อ่ะจุไล่มั้ยเนาะเอาล่ะไปใจลูกบายังก้าวมาสิเนาะเด้ปิ้วได้สุนัยไปบาสิชิงတီတီတမီးရိုင်းလေးတွေတိုက်ပေးပါဦး။ဟုတ်ကဲ့။ဒါဗရမားကိုအရိုင်းလေးတွေပါရှင်း။အရိုင်းလေးတွေကိုတချို့ဆိုတမမိုးကုန်းမာတွေကိုနိုင်ငံသားလေးလာဝင်သမိုးလေးတွေကြိုက်တယ်ကွာ။နှစ်ထပ်သုံးထပ်လေးတွေဖြစ်နေအောင်ကွာ။ခရစ်စတယ်ပုံစံမျိုးလေးတွေချွန်ပပါလေးတွေမှာတဘာဝကွာ။တဘာဝကိုအကြောက်လေးတွေဒီမှာပပါလေးမှာနှစ်ထပ်ဖြစ်နေတယ်။အဲ့လိုမျိုးလေးနေနော်။အစီမပါတော့ဘူးဒီဒီ။အစီမပါတော့အေးတမီးရွေးတဲ့အချိန်ရောက်လို့အထွားလေးနှစ်ပွင့်နှစ်ပွင့်နှစ်ပွင့်ထားလို့ရတာထားလို့မရတော့သူတို့အစီထုတ်ပြီးမှလာပြခိုင်းလိုက်တာတော့ပါဒီလိုမျိုးလေးမပါတော့တလေး9သိန်းပြီးပြီးမှလာ9သိန်းသူတို့အစီနှစ်ပွင့်ထွက်လိုက်ပြီတမီး10သိန်းပြီးလိုက်တာခဏဒါပ
ိုင်5သိန်းမှရှင်ချက်စရာလေးတွေတဘာဝရဲ့ဖြစ်တည်မှုအဲလုံးဝ limited edition ဆိုတာဒါမှအစစ်နော်တစ်ခါရပြီနောက်ထပ်တစ်ခါပြန်မရတော့ပုံစံတူဆိုတော့ဘယ်တော့မှမရတော့တစ်ခါပဲရတယ်ရတနာလေးတွေဘာလို့လဲတစ်ခုနဲ့တစ်ခုမတူလို့လीနော်အမွေမေးပေးပါလားရှင်ကျေးဇူးပါလေလီမမေးတော့ဘူးလေတပီးခဏဆက်သိမ်းပြလိုက်တာဒါပေမဲ့အစီနောက်ပွင့်ပါတယ်အခုမပါတော့လို့လीနော်မေးကြည့်လိုက်ပါအစီပဲမလဲလို့ပြီးလိုက်ပဲအားသိမ့်ပြီးလိုက်လေဒါပဲယူမှာမေးပေးမယ်လေအားသိမ့်မေးပေးမယ်ရှင်ဒါလေးကပဲဈေးလေအဲ့ဒီလမ်းရှောင်ထွက်တယ်မလားလမ်းရှောင်ထွက်တာတွေ့လားဒီဘက်အားသလိုက်မှာကျုံလာမှာဟုတ်လားတွေ့ရတော့တူဖောင်းတာဒါလေးတွေ့တယ်တူတယ်လို့ရဲ့လို့ဒါလေးကပဲဈေးလေစီရမရအောင်စာသေးသေးဆိုစပင်နေလေးမကြောက်ဘူးတိလာဟုတ်တယ်ပြန်ပါတယ်ပြန်ပါတယ်ဒါမဲ့ဈေးရလေးပန်းဖြောင်းဈေးတွေလားလို့စာသေးသေးဆိုဈေးမကိုက်လို့ဟာရှင်းအဆိုတာလေးကြော်လိုက်မယ်တော့ချစ်2000ဈေးပဲကြိုက်လို့နေနော်တကယ်ပါရှင်ဒါလေးကတသိန်းမှကိုတသိမ်းပါနော်တကလည်းနဲ့35မိထားတဲ့နဲ့တိတ်ရကိုလည်းသိရအောင်မမမမလို့မိထားတဲ့ဟာမူကုတ်ပြင်သွားတယ်လေမကြီးဖုန်းကဆက်ပိတ်သွားတယ်မဖုန်းဆက်ပိတ်ထားတယ်မူကုတ်ပြင်သွားလို့နော်မမမမလို့ပြင်လာလို့မတည့်သေးရင်တော့ပြန်ပေးပေးမယ်မဖုန်းဆက်လိုက်တာဆက်ပိတ်ထားလို့နော်ဒါလေးကတသိမ်းပါတကလည်းနဲ့35နော်ချစ်တော်လေးတို့35ဆို6လုံးစီကိုတသိမ်းချမှာအရှင်လေးက red trap မယ်ရှင်ကလာလေးက red trap ပါမယ်ဗာလေးပြောတာလေအကောမရင်းအောင်မချဘူးအဖြူကြီးအဖြူမချဘူးအစိမ့်ကြိုက်အစိမ့်အစိမ့်ဒါပေမဲ့တော့ဒါလေးကဘလောက်ဈေးချစ်ဒါကပြောင်ကောင်းစိမ့်လေးကြီးနည်းနည်းချူတယ်ဒါမဲ့ကတင်လေးကြီးကောင်းနေရှင်ကောင်းစိမ့်ချစ်ဒါလေးနဲ့တောင်းစိမ့်ခေါ်ပါတယ်တိခွဲလေးကြီးများတယ်နော်စားစစ်ပေးမယ်ရှင်။တောင်းစီယူပါနော်ဒါလေးလေးအရန်ကိုလာတော်လေးနေနော်။တကယ်လက်ခွဲဆိုင်လေးဒီအရင်ချူပေးမယ်လေးဟာပွန့်ပွန့်တန်တန်လေးနော်ချစ်တော်လေး။ဘယ်နဲ့ကလေးချင်ရောလဲ။တောင်းစီပါရှင်တကယ်လက်ကိုတကယ်လက်ခွဲနှစ်ကိုက်လေးပါမယ်နော်။နှစ်ကိုက်နည်းနည်းတော့ပါမယ်ရှင်။160 190နှစ်ကိုက်မပါချစ်တော်လေး။တကယ်လက်ခွဲဝင်းချင်လေးနော်။တကယ်လက်ခွဲ160 190တကယ်လက်ကို1000ပါရှင်။ဒါလေးကြိုင်ပြောပြီနော် U1 မှာလဲ18သိန်းနဲ့3000ပဲကြမယ်နော်တပန်းလုံးမှာအထည်လုံးမယ်ဆိုရင်အကြိုက်လုံးလို့ရပါတယ်ရှင်မူကုတ်တဘာဝနော်မူကုတ်စိမ့်မှရှင်မူကုတ်တဘာဝပြောင်းကောင်းစိမ့်လေးတကယ်လက်ခွဲကို1000ခွဲဆိုတော့1000ဆိုတော့တပွင့်ကို1000ခွဲအောင်ဟုတ်တယ်နော်တပွင့်မှာ1000ခွဲလောက်ပဲကြမယ်နော်ချစ်တော်လေးလို့ရင်ဖန်စီဘူးလောက်ပဲရှိရင်နော်ဘူကုတ်တဘာဝကြောက်လေးတွေအဲ့မင်းတို့တခြားလေးဈေးလေးစစ်ပြီးလို့လေနော်ချစ်တော်လေးတို့အပြင်မှာကိုယ်တိုင်ဝင်ကြမရဘူးမရရင်မတိတယ်လို့ရောင်းမယ်နော်တို့လေးလေးဈေးကြီးအများကြီးတောင်းပြီးမှလေအဲ့လိုလောက်ပါမယ်ဒါကြောင့်ကိုယ်တွေအများတန်းဝင်နေကြရောင်းနေကြဆိုဈေးလေးတွေကခံမှန်းမိနေတဲ့အတွက်ကြောင့်ဖိုင်တီဈေးလေးနဲ့စစ်ပြရနော်ဒါလေးကြိုက်လို့ရှိရင်1000ယူပါရှင်ဘေးလမ်းညော်လေးအမောက်ဝင်ဘေးလမ်း1000ဈေးကျွန်တော်တောင်းစီပေးလိုက်တယ်နော်ချစ်တော်လေးတို့ရေရမ်းလာတယ်အရင်ချူပေးမဲ့တက်ကလက်ခွဲလीနော်တောင်းကရရနော်လက်ကြီးပါရှင်အဲ့ဒီတောင်းစီပေးလိုက်ပါတဲ့အချစ်ဟိုတန်ရထုတ်လေးရောင်းပါလားပြန်တိုက်ပေးမယ်ဆာလီဘလောက်လဲမဆာလီတီကတက်ကလက်ကိုတသိန်းခွဲစီပြောပါတယ်ရှင်အရှိသေးတယ်ရမ်းလာတက်ကုန်လေးလည်းကောင်းနေရှင်စီဘက်ကိုသွားမယ်ကလာပန်းဘက်ကိုမသွားတော့ချစ်တော်လေးတို့စီဘက်ကိုသွားပါမယ်ရှင်စတလီလေးလုံးစီပါနော်ဆုံးမကိုမင်္ဂလာပါတို့ရောက်ချင်ရင်မင်္ဂလာပါရှင်လေးလုံးစီပါရှင်တလီကြိုင်တသိန်းခွဲစီပြောပါရယ်နော်
sabi lai dia mata pun nak pun ini. Cai dah lihat tahu juga, no? Ya, masuk tapi betai tu. Mama dah lihat tahu si le meja ule. Tapi kalau tak bimlu, no? Tahu meja betai tu. Apa malik? Betai tu bau. Cepat tu mari. Kita dah lah. Okay sih. Kau tiga lihat. Tahun 2000 ni,
meglio. Dammi più, no? Dammi un bel mio, no? Di dire, ah. Adesso di dire, sì, ma io, a me vengo, a te, a me, lei. Spinelli, ti ga, ti esce a coia lì, ti ce l'ha.
ရှင်ခွေရလေးကြီးချင်တဲ့ဆိုပြပါလားဒီကုနေလေးအောင်ပြပေးမလို့လေစပင်းလေးတွေပါရဲအများကြီးပဲဒီ3ခွေရဘယ်လောက်လဲပါ60 60ပေးပါဒီမျိုးကြောက်လားစိတ်ချုံလေးတွေတော်တော်လာနော်မိလာစိတ်ချုံလေးတွေအုတ်တပြားအဖြူကမကောင်းဟွာဘက်သွားတော့အုတ်တပြားနော်
တယ်ဒါလေးတသိန်းစီပေးလိုက်တယ်နော်ကိုနေလောင်34သိန်းပေးလိုက်တယ်တရားနီးနီးမတယ်ဟုတ်စိုက်တယ်ဆိုလို့ရှင်ကိုစစ်ပေးမယ်နော်စိုက်တယ်ဆိုရင်ပြောပြပါအောင်ရှင်ဒါလေးစစ်ပေးပါမယ်ဘာကောဂျူလီထည့်ထားပေးအောင်နော်ဒါလေးဘယ်လိုဟာလဲစပင်းနေတဲ့30လောက်အပြောကျွန်တော်နီလာစိန်ချွန်လေးပြပေးမယ်နော်စင်ချွန်လေးပြပေးပါမယ်ရှင်အမွေအရာရဘလောက်ရမှလဲတဲ့ဘလောက်ဝယ်ချင်လဲ30သိန်းပြည့်လေးဘလောက်ရမှလဲအဲ့တော့ဒီနေ့တော့ခါစားပြီးမှလေးဟုတ်တယ်လို့ပြီးတော့ကလာ30သိန်းဝယ်ပြီးရပြီးပြီးပါလားရှားတယ်ရတယ်Sono anche i bimbi, no? Vincile, lo giro, ne? E c'è Dalia? Dalia, papà, bravo, io guardi, don qui, no? Dalia, non sei, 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 non ဒါလေးဆိုတန်တန်လေးဒီတပွေးခလေတွေကဒီမှာမိမအစီလေးပစ္စည်းလေးမပြောတော့လို့ရှိပါတယ်ဒီဘက်လေးကကြာအဖြူဘက်သွားတယ်ဟိုနှစ်ပွင့်ကကြာတော့အဝါဘက်ဟိုဟုတ်တပြားဘက်ကိုသွားတယ်နော်ဒီဘက်ကကြာနီလာဖြူလေးဒါမှအဝါဖောက်တယ်တပွေးကို15-19သိန်းလောက်ကြာမှာနော်ချစ်တော်လေးဒါလေးကြာရင်သိန်း50ကနေစတိုက်ပေးမယ်ရှင်ပွင့်အားတန်အားလေးရန်ကောင်းလို့လေနော်အရန်ကိုဖြတ်ဖြတ်ကိုလို့နေအရန်လာလို့သိန်း50ကနေစတိုက်ပေးမယ်ရှင်ဒါလေးချရင်ဒါလေးကကြတော့ဟုတ်ချက်ချက်ရေးဒါလေးချလို့ရှိရင်350ပါနော်မိပေးပါမယ်ရှင်ဒါလေးချရင်350ပါခုနကလည်းနဲ့ .90 နော် 7.7 မှာရှင်ခုနကလည်းနဲ့ .90 ပါဒါလေးပြောပြီနော်ဒါလေးဘယ်လောက်လဲအမတပွင့်ချခဲ့ဒါလေးဘယ်လောက်လဲနှစ်သိန်းရောင်းမှာလားI'm gonna say she like her, I didn't even know.
ချက်เสียလေးကြောက်လေးတွေ ਆ လေးဒီလိုကြောက်အလွတ်လေးတွေမို့နော်အထက်ခါလေးကြာအထက်ထဲမှာအရန်အရန်ကိုလာသွားဒီလေးလာလေးနဲ့သိမ့်ခွဲရအောင်ပြင်မယ်တယ်နော်တော်တော်လေးလာရှင်အထက်ခါလိုက်လို့ရှင်အထက်ထဲရောက်သွားမြူးကြွပြီးမှာအရန်ကိုလာသွားမှာမဟုတ်ရရနာလေးလေချိန်ခါလိုက်လို့ရှင်လာသမီးတသိန်းပို့တိုက်လိုက်မယ်သမီး70သိန်းပြီးလိုက်တာမရတာဒါလေးကြာရင်70သိန်းရင်တော့လေအရန်လေးဒီပါလှတယ်ချက်ဆက်ရလေအချိန်တိုင်းလေးခဲ့လဲလာတယ်အထည်လေးတွေကိုလေအဓိကတော့အိုင်ဒီယာပဲနော်အိုင်ဒီယာဆန်းရင်ဆန်းတယ်လို့လေလလလေးတွေခက်လို့ရတယ်ရှင်တို့လေးကိုဒီအချိန်လေးအတိုင်းပဲလေရှင်တို့လုပ်လို့ရတယ်ဗျာဖမ်းလေးတရီစက်တဲ့နေနေဝါဘာတိုက်ပြီးမယ်ရဲ့တမီးတော့ဟောလေရောင်းစားဖို့ချိန်ရလေစက်တဲ့အမေတည်းဆိုလိုက်တိုက်ပြရလေနော်စက်တဲ့တမီးတော့ဆက်ပြီးလိုက်တယ်မရဘူးဆက်တိုက်ပြရလေနော်ဟုတ်မင်းပြီးနေပါလေရှင်ကြားလိုက်ပါကျွန်တော်တော့ဟာတစ်ခေါက်တစ်ခါမိတာဟာမိနေဆက်ပြပြရမှာလို့ခင်ဗျာဆက်ပြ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 ီစကိုင်းလေးဘယ်မှာမလဲမကြိုက်ဘူးအချိန်ကလေးရေဟိုဆက်တိမင်းပြီးနေတယ်လေလေးမင်းပြီးနေဖယုပ်စိန်နှစ်ပွင့်ရဘလောက်လဲရှင်မလဲဘယ်တော့ဒင်းအားစလာကြာစီပြီမယ်ကျွန်တော်ထည့်ပေးရမလားနည်းနည်းဒီကအစိမ်းတောက်လေးလည်းမဟုတ်ပါနည်းနည်းတော့ညစ်တယ်တော့ပါသွားဝယ်ရမလားဝယ်ပါနောက်ဘယ်တော့ဒင်းတရပေါ့နာစရာလည်းလားနာစရာရှိတယ်လာရှိတယ်နော်တာလီချိုင်းနပွင့်ကိုရှစ်သိန်းပါရှင်စတေးလေးရတာအမဝယ်မယ်ဟဲဒရာပါဆန်နဆန်နကလနော်ရှစ်သိန်းပါရှင်နဆန်နကလကိုရှစ်သိန်းပါချက်တော်လေးလို့ရဟုတ်တယ်ဖယဲဦးစိန်ပါရှင်ဖယဲဦးပါနော်ဘုမရှိဦးမောင်နေကလပါရှင်ဟုတ်တယ်လေဖယဲဦးပါရှင်နဆန်နကလရှစ်သိန်းပါနော်ဟုတ်တဆိုဘာတည်ကြလေအစင်မပြေမှာဆိုလို့တယ်လေလိုက်တယ်လေမိပင်းနေပါရင်ရှင်ဒါလေးသွားမိပင်းနေရင်တော့ရရင်ပြောပေးမယ်နော်တမီးရရင်ပြောပေးပါမယ်ရှင်ဗျပြပေးရပါလဲရှင်ဒီကြီးဒါလေးကြည့်ဘူးတလို့ပဲသိ90လားဟာဆိုစီမကိုင်လို့ကျင်ကိုကိုဤနေဆိုမဝယ်ရဲ့လို့ခေါ်နေစက်ဟုတ်လားတမီးတော့ကြည့်တော့90လားထားတယ်လို့တော့အမှတ်မိလိုက်တယ်အဲ့ဒါလေးရှင်ဒါလေးတော့မကြိုက်ဘူးဒါလေးကိုကာနန်နဲ့တူဘူးဒီကလာကာနန်နဲ့တူရင်တော့ကလာဈေးရောကျေးစားတယ်ဟာတရားရလားတက်သိမ်းဝယ်ပေးမယ်တက်သိမ်းနောက်ပြီးတက်ခုလောက်တင်အောင်ဆက်သိမ်းရလားဆက်သိမ်းရလားကချိုးပါလေမဟုတ်ဆာမ30ပါအေးစစ်ပါရဲနဲ့တောင်းစီလေးလည်းကန့်ရောင်းပြလိုက်ပြီးရောအဲ့ဒါပြရအောင်ပါတောင်းရအောင်ဘုရားနဲ့တူပေါ့ဒီစားလေးပါတော့ရောဒီစားချစ်ချင်းအမဟိုကအဲ့ဒီပြရမှာနဲ့တောင်းစီအောင်မှဆိုပြန်ပြောပေးမယ်တကူကူလောက်ဈေးကအောင်လို့လေကတက်ဖို့လည်းတောင်းအောင်ကဲပါချစ်ချင်းဟာလေနော်အောက်မှာထပ်ထားကော်မေးလေးကဘယ်လောက်လဲအသေးလေးကရှင်အတဲလေးဟထားရတယ်အရန်လား